ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များဖျားသခင်လှူဆောင်ခဲ့သည်အမှုအဆင့်အသီးသီးတို့၌၎င်းတို့ဤကိုယ်ပိုင်လက်တွေ့ကြသောရည်ရွယ်ချက်ရှိသည်ထိုစဉ်အချိန်ကယေရှုကြွလာခဲ့သောအခါသူသည်အမျိုးသားတဦးဖြစ်ခဲ့သည်ယခုတစ်ချိန်ဖျားသခင်ကြွလာသောအခါမူသူသည်အမျိုးသမီးတူဖြစ်သည်အီယာမဖျားသခင်သည်အမျိုးသားနှင့်အမျိုးသမီးနှစ်ဦးလုံးကိုသူ၏အမှုအတွက်ဖန်ဆင်းခဲ့သည်ဆိုခြင်းကိုသိမြင်နိုင်သည်ထို့ပြင်သူထံတွင်ကြားမှခွဲခြားခြင်းမရှိပေသူ၏ဝိညာဉ်တော်ကြွလာသည့်အခါတွင်သူနေဖြင့်သူနှစ်သက်သည့်ညီသည့်ဇာတိခန္ဓာကိုမဆိုခံယူနိုင်ပြီးသူကိုကိုးစားပြုနိုင်သည့်ဇာတိခန္ဓာကိုခံယူနိုင်ပေသည်အမျိုးသားဖြစ်စေအမျိုးသမီးဖြစ်စေဖျားသခင်ခံယူသောဇာတိခန္ဓာဖြစ်နေသည်၍ရှင်သည်ဖျားသခင်ကိုကိုးစားပြုနိုင်သည်အကယ်၍ယေရှုကြွလာခဲ့သည့်အချိန်တွင်သူနေဖြင့်အမျိုးသမီးအသွင်နှင့်ပေါ်လာခဲ့ပါလျင်တနည်းအားဖြင့်အကယ်၍တားယောက်ျားမဟုတ်ဘဲတန်ရှင်းသောဝိညာဉ်တော်အားဖြင့်ပရိသေရေတည်သောတမီးမိန်ကလေးဖြစ်ခဲ့လျင်အမှုဤထိုအဆင့်သည်ထက်တူညီစွာပြီးပြည့်စုံခဲ့မည်ပင်ဖြစ်သည်အကယ်၍ထိုကဲ့သို့သာဖြစ်ခဲ့မည်ဆိုပါကအမှုဤယခုလက်ရှိအဆင့်ကိုအမျိုးသားကပြီးမြောက်အောင်လုံဆောင်ရမည်ဖြစ်ပြီးအမှုသည်လည်းထက်တူညီစွာပင်ပြီးမြောက်လာမည်ဖြစ်သည်အဆင့်အသီးသီးတွင်လုံဆောင်ခဲ့သောအမှုသည်ညီတူညီမျှပင်အရေးပါသည်ညီသည့်အဆင့်၏အမှုကမျှထက်ကြော့မပြန်တကဲ့သို့အခြားအဆင့်တစ်ခုနှင့်လည်းပွဲပြားဆန့်ကျင်ခြင်းမရှိကြထိုအချိန်ကယေရှုသည်သူ၏အမှုကိုလုံဆောင်ရ၌တဘာရီသောသားတော်ဟူ၍ခေါ်ဝေါ်သမုတ်ချင်းကိုခံခဲ့ရသည်ထို့ပြင်သားဆိုသည့်အရာမှာအမျိုးသားကိုညှဉ်းဆိုနေခြင်းပင်ဖြစ်သည်သို့ဖြစ်လျင်ဤအစ်စ်တွင်အဘယ်ကြောင့်တဘာရီသောသားတော်သည်ပေါ်ပြခြင်းမခံရသနည်းအဘယ်ကြောင့်ဆိုသောအမှု၏လိုအပ်မှုများသည်ယခုအခါတွင်ယေရှုကဲ့သို့မဟုတ်ဘဲကြားမှပြောင်းလဲရန်လိုအပ်လာသောကြောင့်ဖြစ်သည်ဖျားသခင်အတွက်မူကြားမှကွဲပြားခြင်းမရှိပေသူသည်သူ၏စိတ်ဆန္ဒရှိသည့်အတိုင်းသူ၏အမှုကိုလှူဆောင်သည်ထို့ပြင်သူ၏အမှုကိုလှူဆောင်ရရင်သူသည်ညီသည့်ချုံနောင်ကန့်သတ်မှုကိုမျှမခံရဘဲအထူးသဖြင့်လွတ်လပ်ပေသည်ညီတို့ပင်ဖြစ်စေကားမူအမှု၏အစ်စ်နိုင်တွင်၎င်းတို့၏ကိုယ်ပိုင်လက်တွေ့ကြသောရည်ရွယ်ချက်ရှိသည်ဖျားသခင်သည်နှစ်ကြိမ်နှစ်ခါလူဇာတိခံယူခဲ့သည်ထို့ကြောင့်နောက်ဆုံးသောကာလတွင်သူ၏လူဇာတိခံယူခြင်းသည်နောက်ဆုံးအကြိမ်ဖြစ်သည်မှာပြောစရာပင်မလိုပေသူသည်သူ၏ဆောင်ရွက်ချက်များကိုထုတ်ဖော်ရန်ကြွလာခဲ့သည်အကယ်၍ဤအစ်စ်တွင်သူသည်လူသားတို့မျက်မြင်တွေ့ရန်လို့ငါအမှုကိုကိုယ်တိုင်ကိုကျလှူဆောင်ရန်အတွက်လူဇာတိကိုမခံယူခဲ့လျင်လူသားတို့သည်သူတို့၏ယူဆများအတိုင်းဖျားသခင်သည်လူယောက်ျားသာဖြစ်သည်လူမိန်းမမဟုတ်ဟူသောယူဆကိုထာဝစဉ်လက်ကင်ထားမည်သာဖြစ်သည်ဤရာများမတိုင်မီတွင်လူသားမျိုးနွယ်အားလုံးသည်ဖျားသခင်မှာအမျိုးသားသာလျင်ဖြစ်နိုင်သည်အမျိုးသမီးကိုဖျားသခင်ဟုခေါ်ဆို၍မရနိုင်ဟု၍ယုံကြည်ထားကြသည်အကြောင်းမှာလူသားမျိုးနွယ်အားလုံးသည်ယောက်ျားများမှာမိန်းမများအပေါ်တွင်အုပ်ဆိုးရသောအာဏာရှိသည်ဟုမှတ်ယူကြ၍ပင်ဖြစ်သည်ယောက်ျားများမှလွဲ၍ညီသည့်အမျိုးသမီးများအောဆိုးခြင်းအခွင့်အာဏာကိုမခံယူထားဟူ၍သူတို့ထင်မြင်ယူဆထားကြသည်
ထုံမြသာမကယောက်ျားသည်မိမတို့၏ဥကောင်းဖြစ်ပြီးမိမများသည်ယောက်ျားများကိုနာခံရမည်ဖြစ်ခါသူတို့ထက်သာလွန်နေ၍မရဟု၍ပင်သူတို့ပြောကြသည်အတိတ်ကာလများကယောက်ျားသည်မိမ၏ဥကောင်းဖြစ်ရမည်ဟုပြောခဲ့သောအချိန်တွင်ထိုစကားသည်မွေ၏လှည့်ပြားခြင်းကိုခံခဲ့ရသည်အာဒံနှင့်အေဝကိုရည်ညွှန်းပြောခဲ့ခြင်းဖြစ်ပြီးကဘာဦးစကယေဟောဝါဖန်ဆင်းခဲ့သည့်လူယောက်ျားနှင့်လူမိန်းမကိုပြောခြင်းမဟုတ်ပေ။မှန်မေသည်အမျိုးသားများသည်သူ၏မိသားစုကိုကျွေးမွေးထောက်ပံ့ရသကဲ့သို့ပင်အမျိုးသမီးများသည်လည်းသူတို့၏အမျိုးသားများကိုနာခံ၍ချစ်ခင်ကျင်နာရမည်ဖြစ်သည်။ဤရာတို့မှာလူသားမျိုးနွယ်ကကဘာကြီးပေါ်ရှိသူတို့၏အသက်တာများတွင်လိုက်နာရမည်ယေဟောဝါချမှတ်ထားသောစီရင်ထုံးဖွဲ့ချက်များနှင့်ဥပရိသများပင်ဖြစ်သည်ယေဟောဝါသည်လူမိမ့်မကိုကော့ခင်မွန်း၏အလိုသို့လိုက်၍သူ၏အုပ်ဆိုးခြင်းကိုလည်းခံရမည်ဟုပြောခဲ့သည်ထို့ကဲ့သို့သူပြောဆိုခဲ့သည်မှာလူသားမျိုးနွယ်သည်လူယောက်ျားနှင့်လူမိန်းမနှစ်ဦးလုံးကိုဆိုလိုသည်ယေဟောဝါ၏အုပ်ဆိုးမှုအောက်တွင်တာမန်အသက်တာဖြင့်အသက်ရှင်နိုင်ရန်ဖြစ်ပြီးထိုသို့အားဖြင့်လူသားမျိုးနွယ်၏အသက်တာများသည်ဖွဲ့စည်းတည်ဆောက်မှုရှိနေရန်နှင့်သူတို့၏တင့်လျော်ကောင်းမွန်သည့်စနစ်ကြနာမှုမှမကျဆင်းသွားရန်ဖြစ်သည်ထို့ကြောင့်ယေဟောဝါသည်ယောက်ျားနှင့်မိန်းမတို့ညီတို့လှုပ်ဆောင်ရမည်ဆိုသည်နှင့်ပတ်သက်၍တင့်လျော်သည့်စီးမြင်ဥပဒေများကိုချမှတ်ပေးခဲ့သည်သို့တော်လည်းဤအရာသည်လောကကမ္ဘာပေါ်တွင်အသက်ရှင်နေထိုင်ကြသည့်ဖန်ဆင်းခံတတ္တဝါများအတွက်သာဖြစ်ပြီးဖျားသခင်ခံယူသောဇာတိခန္ဓာနှင့်သက်ဆိုင်ခြင်းလုံးဝမရှိကြဖျားသခင်သည်သူဖန်ဆင်းထားသောအရာများနှင့်အဘယ်ကဲ့သို့တူညီနေနိုင်မည်နည်းသူ၏နှုတ်ကပတ်တော်များသည်သူဖန်ဆင်းခဲ့သည့်လူတ္တဝါများကိုသာရည်ညွှန်းထားခြင်းဖြစ်သည်လူသားမျိုးနွယ်တို့အနေဖြင့်ပုံမှန်အသက်တာများကိုရှင်သန်နေထိုင်ရန်လို့ငါယောက်ျားမိန်းမတို့အတွက်စီးမြင်များကိုဖျားသခင်ထူထောင်ပေးခဲ့ခြင်းဖြစ်သည်အစဦး၌ယေဟောဝါသည်လူသားမျိုးနွယ်ကိုဖန်ဆင်းခဲ့သောအခါသူသည်လူနှမျိုးကိုဖန်ဆင်းခဲ့သည်ထိုနှမျိုးမှာအမျိုးသားနှင့်အမျိုးသမီးပင်ဖြစ်သည်ထို့ကြောင့်သူခံယူသည့်ဇာတိခန္ဓာများလည်းအမျိုးသားနှင့်အမျိုးသမီးဟု၍ပွဲပြားသည်သူအနေဖြင့်သူ၏အမှုကိုအာဒံနှင့်အေဝါတို့ကိုပြောခဲ့သည်သူ၏နှုတ်ကပတ်တော်များအပေါ်တွင်မူတည်၍ဆုံးဖြတ်ခဲ့ခြင်းမဟုတ်ပေ။နှစ်ကြိမ်နှစ်ခါလူဇာတိကိုခံယူခြင်းသည်လူသားမျိုးနွယ်ကိုရှေးဥစွာသူဖန်ဆင်းခဲ့စဉ်အချိန်ကသူ၏အတွေးနှင့်အညီပင်သတ်မှတ်ခဲ့ခြင်းဖြစ်သည်။တနည်းအားဖြင့်ဆိုသောဖျားသခင်သည်သူ၏နှစ်ကြိမ်လူဇာတိခံယူသည့်အမှုကိုအမျိုးသားနှင့်အမျိုးသမီးတို့အပေါ်အခြေခံ၍ထိုသူတို့ဖောက်ပြန်ဖျက်ဆီးခြင်းမခံရမီကြီးပြေဆုံးအောင်လုပ်ခဲ့ခြင်းဖြစ်သည်အကယ်၍သာလူသားမျိုးနွယ်နေဖြင့်မွေ၏လှည့်ပြားခြင်းကိုခံခဲ့ရပြီးသောအာဒံနှင့်အေဝါတို့ကိုယေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်များကိုယူ၍ရှင်တို့ကိုဖျားသခင်ဤလူဇာတိခံယူခြင်းအမှုအပေါ်၌အသုံးချမည်ဆိုလျှင်ယေရှုသည်လည်းသူလှုပ်ထိုက်သည့်အတိုင်းသူဤဇနီးမယားကိုချစ်ခဲ့ရလိမ့်မည်မဟုတ်လော။ဤနည်းအားဖြင့်ဆိုလျှင်ဖျားသခင်သည်ဖျားသခင်ဖြစ်ပါအောင်မည်လော။ထိုကဲ့သို့ဖြစ်သည်ဆိုလျှင်လည်းသူအနေဖြင့်သူဤအမှုကိုပြီးမြောက်အောင်လှုပ်ဆောင်၍ရနိုင်ပါအောင်မည်လော။အကယ်၍သာဖျားသခင်ခံယူသောဇာတိခန္ဓာသည်အမျိုးသမီးဖြစ်နေသည်မှာမှားယွင်းသည်ဆိုလျှင်
ဖယားသခင်ကလူမိမ့်မကိုဖန်ဆင်းခဲ့ခြင်းမှာအကြီးမားဆုံးသောမဟာအမှားကြီးဖြစ်နေခဲ့လိမ့်မည်မဟုတ်လော။လူသားတို့အနေဖြင့်ဖယားသခင်သည်လူမိမ့်မအတွင်ဖြင့်လူဇာတိကိုခံယူခြင်းမှာမှားယွင်းသည်ဟုယုံကြည်နေစေဖြစ်လျင်ထိမ်းများဆုံးဖက်ခြင်းကိုမပြုခဲ့ဘဲသူဤဇနီးမယားကိုချစ်၍မရနိုင်ခဲ့သောယေရှုသည်လေယခုလက်ရှိလူဇာတိခံယူခြင်းကဲ့သို့ပင်မှားယွင်းနေမည်မဟုတ်လော။သင်နေဖြင့်ဧဝအားယေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်ကိုယူ၍လက်ရှိအချိန်တွင်ရှိသည့်ဖျားသခင်၏လူဇာတိခံယူခြင်းအမှန်တရားကိုတိုင်းထွာသည့်အတွက်ဂျေဇုတော်ကာလတွင်လူဇာတိခံယူခဲ့သည့်သခင်ယေရှုကိုအာဒံအားယေဟောဝါပြောခဲ့သည့်နှုတ်ကပတ်တော်ကိုယူ၍သင်သည်ဝေဖန်မည်ပင်ဖြစ်သည်ရှင်တို့မှာတခုတည်းဖြစ်ပြီးတူညီကြသည်မဟုတ်လောသင်နေဖြင့်သခင်ယေရှုအားမွေဤလှည့်ပြားမှုကိုမခံရသည်လူယောက်ျားကိုအကြောင်းပြု၍တိုင်းတာသည်ဆိုလျှင်သင်နေဖြင့်ယနေ့ကာလလူဇာတိကိုခံယူခြင်း၏အမှန်တရားကိုမွေဤလှည့်ပြားမှုကိုခံခဲ့ရသည်လူမိမ့်မကိုအကြောင်းပြု၍တိုင်းတာဆုံးဖြတ်ရမည်မဟုတ်ထိုသို့လှုပ်ဆောင်ရင်ထိုရာသည်တရားလိမ့်မည်မဟုတ်ပေဖျားသခင်ကိုထိုနီးလန့်ဖြင့်တိုင်းတာခြင်းကသင်၌စင်ကြင်တုံတရားကင်းမဲ့ကြောင်းသက်သေပြသည်ယေဟောဝါသည်နှစ်ကြိမ်တိုင်းတိုင်းလူဇာတိကိုခံယူစဉ်တွင်သူဇာတိခန္ဓာဤမိမဖြစ်ခြင်းယောက်ျားဖြစ်ခြင်းတို့သည်မွေဤလှည့်ပြားခြင်းကိုမခံရသည်ယောက်ျားမိမတို့နှင့်သာသက်ဆိုင်သည်မွေဤလှည့်ပြားခြင်းကိုမခံရသည်လူယောက်ျားနှင့်မိမတို့နှင့်အညီနှစ်ကြိမ်တိုင်းသူလူဇာတိခံယူခဲ့ခြင်းဖြစ်သည်ယေရှုဤလူယောက်ျားဖြစ်ခြင်းသည်မွေဤလှည့်ပြားခြင်းကိုခံခဲ့ရသည်အာဒံနှင့်တူညီနေသည်ဟုမထင်နှင့်လူယောက်ျားဖြစ်ခြင်းနှစ်ခုတို့သည်လုံးဝပတ်သက်ခြင်းမရှိသကဲ့သို့ထိုသူနှစ်ဦးသည်လုံးဝခြားနာသည့်တဘာဝဗီဇနှစ်ခုရှိသည့်အမျိုးသားများဖြစ်ကြသည်ယေရှု၏လူယောက်ျားဖြစ်ခြင်းမှာသူသည်အမျိုးသမီးများအားလုံး၏ဥကောင်းဖြစ်တော်လဲအမျိုးသားများအားလုံး၏ဥကောင်းမဟုတ်သည်ကိုတတ်သေးပြခြင်းမျိုးမဟုတ်ဒီမှာတေကြသည်မဟုတ်လောသူသည်ယူဒလူမျိုးအလုံးတို့၏အမျိုးသားအမျိုးသမီးအလုံးအပါအဝင်ရှင်ဘရင်မဟုတ်လောသူသည်ဖျားသခင်ကိုရော်တိုင်းဖြစ်တော်မူသည်သူသည်မိမအပေါင်းတို့၏ဦးကောင်းသားလည်းမဟုတ်ဘဲယောက်ျားသားများအလုံးတို့၏ဦးကောင်းလည်းဖြစ်သည်သူသည်ဖန်ဆင်းခံတတ္တဝါများအားလုံးတို့၏အရှင်သခင်ဖြစ်သကဲ့သို့ထိုအရာများအားလုံးတို့၏ဦးကောင်းလည်းဖြစ်သည်ယေရှု၏ယောက်ျားဖြစ်မှုသည်မိမအားလုံးတို့၏ဦးကောင်းဖြစ်ခြင်း၏အမှတ်အသားဖြစ်ကြောင်းသင်အပေကဲ့သို့သတ်မှတ်နိုင်သနည်းထိုအရာသည်ဖျားသခင်ကိုပြစ်မှားခြင်းပင်ဖြစ်မည်မဟုတ်လောယေရှုသည်ပေါက်ပြန်ဖြက်စီးခြင်းမခံရသည့်လူယောက်ျားတူပင်ဖြစ်သည်သူသည်ဖျားသခင်ဖြစ်သည်သူသည်ခရစ်တော်ဖြစ်ကသူသည်အရှင်သခင်ဖြစ်သည်ထိုသူသည်မြည်ခဲ့သူသောဤဖြင့်ပေါက်ပြန်ဖြက်စီးခြင်းခံရသည့်အာဒံနှင့်တူနိုင်ပါမည်နီယေရှုသည်ဖျားသခင်၏အသက်ရှင်ဆုံးသောဝိညာဉ်တော်မှဝတ်ဆင်ထားသည့်ဇာတိခန္ဓာပင်ဖြစ်သည်သူသည်အာဒံ၏လူယောက်ျားဖြစ်မှုကိုပိုင်ဆိုင်ထားသည့်ဖျားသခင်ဖြစ်သည်ဟုသင်နေဖြင့်အဘယ်ကဲ့သို့ပြောနိုင်သနည်းထိုသို့ဆိုပါကဖျားသခင်၏လှုပ်ဆောင်မှုအလုံးသည်မှားယွင်းနေလိမ့်မည်မဟုတ်လောယေဟောဝါသည်မွေ၏လှည့်ပြားခြင်းကိုခံခဲ့ရသည့်အာဒံ၏ယောက်ျားဖြစ်မှုနှင့်ဖွဲ့စည်းထားသောယေရှု၏အထဲသို့ပေါင်းဆက်နိုင်ခဲ့ပါမည်လော
လက်ရှိကာလ၏လူဇာတိခံယူခြင်းသည်ယေရှုနှင့်လိင်မျိုးစား क्वे ပြသောလေသဘောတဘာဝအရယေရှုနှင့်တူညီသည်လူဇာတိခံယူသောဖျားသခင်မှု၏အခြားသောတာရကတစ်ခုပင်မဟုတ်လောမိမသည်မွေ၏လှည့်ပြခြင်းကိုပထမဦးဆုံးခံခဲ့ရသည့်သူဖြစ်သောကြောင့်လူဇာတိခံယူသောဖျားသခင်သည်အမျိုးသမီးမဖြစ်နိုင်ပါဟုတဲ့နေဖြင့်ပြောရသေးသလောမိမသည်မတန့်ရှင်းဆုံးသောအရာနှင့်လူသားမျိုးနွယ်၏ဖောက်ပြန်ပျက်စီးခြင်းအရှင်မြင့်ဖြစ်သည့်အတွက်ဖျားသခင်သည်အမျိုးသမီးအဖြစ်လူဇာတိခံယူရန်လုံးဝမဖြစ်နိုင်ဟုသင်ပြောရသေးသလားမိမတို့သည်ယောက်ျားများကိုအမြဲတမ်းနာခံရမည်ဖြစ်ပြီးသူတို့သည်ဖျားသခင်ကိုဓာတ်ရိုက်ကိုစားပြုခြင်းသို့မဟုတ်ထင်ရှားဖော်ပြခြင်းမျိုးညီသည့်အခါမျှမလောက်ရာဟုသင်သည်ဆက်လက်၍ပြောဝွင့်သေးသလားရှခင်ကသင်သည်နားမလဲပဲရှိနေခဲ့သည်ယခုရင်မူသင်သည်ဖျားသခင်၏လှုပ်ဆောင်မှုများကိုပြစ်မှားနိုင်မည်လောအထူးသဖြင့်ဖျားသခင်ခံယူသောဇာတိခန္ဓာကိုပြစ်မှားနိုင်မည်လောအကယ်၍သင်သည်ဤအချက်ကိုမရှင်းလင်းပါကသင်ဤရှာကိုထိမ့်ချုပ်လျင်တာ၍ကောင်းပေမည်သို့မဟုတ်ပါကသင်ဤမိုင်မဲမှုနှင့်မတိနားမလည်မှုသည်ထုတ်ဖော်ခြင်းခံရကသင်ဤရုပ်ဆိုးအကြီးတန်မှုသည်လည်းဖော်ထုတ်ခြင်းခံရလိမ့်မည်ဟုစိုးရိမ်စရာရှိ၏သင်သည်အရာအလုံးကိုနားလေနေသည်ဟုသင်ကိုယ်သင်ထင်မှတ်မထားနှင့်သင်မြင်တွေ့ခဲ့ရသည့်အရာအလုံးနှင့်သင်တွေ့ကြုံခဲ့ရသည့်အရာများအလုံးတို့သည်သင်နေဖြင့်ငါစီမံခန့်ခွဲမှုအစီအစဉ်ဤတထောင်ပုံတပုံကိုမြနားလေနိုင်ရန်လို့ငါလုံလောက်မှုမရှိဟုငါပြောသည်ထို့ကြောင့်သင်သည်အဘယ်ကြောင့်မန်တက်စွာလှုပ်ဆောင်နေသည်သင်ဤအနေငယ်မြသောအရေးအချင်းနှင့်သိနှုတ်သောအသိပညာတို့သည်ယေရှုကသူဤအမှုတွင်အသုံးပြုရန်အတွက်မူတဆက်ကန့်စာခန့်မြပင်လုံလောက်မှုရှိမည်မဟုတ်ပေသင်၌အမှန်တကယ်တွင်အတွေ့အကြုံမြည်မြရှိသည်သင်ဘဝတလျှောက်လုံးတွင်သင်မြင်တွေ့ခဲ့ရသည့်အရာများသင်ကြားခဲ့ရသည့်အရာများအားလုံးနှင့်သင်စဉ်းစားတွေးခေါ်ခဲ့သည့်အရာများသည်တစ်ခဏအတွင်းငါလှုပ်ဆောင်သည့်အရာများထက်နည်းနေသေးသည်သင်အနေဖြင့်ဝေဖန်ခြင်းနှင့်အပြစ်ရှာခြင်းမပြုလျင်အကောင်းဆုံးဖြစ်မည်သင်အနေဖြင့်သင်စိတ်ကြိုက်မာနထောင်လွှားနိုင်သည်သို့သောသင်သည်ပယောစိတ်ထက်သိငယ်သည်ဖန်ဆင်းခံတတ္တဝါပင်ဖြစ်သည်သင်ဤဝမ်းပိုက်ထဲတွင်ရှိသမျှသောအရာများအလုံးသည်ပယောစိတ်တကောင်ဤဘိုက်ထဲတွင်ရှိသည့်အရာထက်ပင်နည်းနေသေးသည်သင်၌အတွေ့အကြုံနှင့်ဝါရင်ခြင်းတို့ရှိသည့်ဆိုယုံနှင့်သင်သည်လက်ဟန်ချေဟန်ပပနှင့်ကြီးကျယ်သည့်စကားများကိုပြောဆို권ရှိသည်ဟုထင်မှတ်မနေနှင့်သင်ဤအတွေ့အကြုံနှင့်ဝါရင်ခြင်းတို့သည်ငါမွတ်ဆိုထားသည့်နှုတ်ကပတ်တော်များ၏ထုတ်ကုန်ပင်ဖြစ်သည်မဟုတ်လောသင်ဤလှုပ်ဆောင်မှုနှင့်ကြိုးစားအားထုတ်မှုတို့ကြောင့်ထိုအရာတို့ကိုသင်ရရှိသည်ဟုထင်မှတ်နေသလားယနေ့ငါလူဇာတိခံယူခဲ့ကြောင်းကိုသင်တွေ့မြင်သည်ထိုအရာတစ်ခုတည်းကြောင့်ပင်သင်၌အယူအဆများစွာရှိနေသည်ရှင်မထွက်လာသည့်အယူအဆများမှာအဆုံးမရှိပေငါဤလူဇာတိခံယူခြင်းကြောင့်သာမဟုတ်လျင်သင်အနေဖြင့်တာမန်ထက်လွန်ကဲသော
အရေးအချင်းများရှိနေစေကမူသင်၌အယူအဆများစွာရှိနေမည်မဟုတ်ပေ။ထိုအရာများမှသင်၏အယူအဆများထွက်ပေါ်လာသည်မဟုတ်လော။အကယ်၍ယေရှုသည်ထိုပထမအချိန်တွင်လူဇာတိမခံယူခဲ့လျင်သင်နေဖြင့်လူဇာတိခံယူခြင်းကိုသိပင်သိနိုင်မည်လော။ဘုရားသခင်၏ဒုတိယအချိန်လူဇာတိခံယူခြင်းကိုဝေဖန်ရန်အတွက်ကြိုးစားနေသည့်ရိုင်းဆိုင်သောစိတ်များသင်၌ရှိနေခြင်းမှာထိုပထမအချိန်လူဇာတိခံယူခြင်းကသင်ကိုအသိပညာများပေးခဲ့သောကြောင့်မဟုတ်လော။အဘယ်ကြောင့်နှင့်သင်သည်နာခံမှုရှိသောနောက်လိုက်ဖြစ်ရမည်စာထိုအရာများကိုလေ့လာဖို့ရန်အတွက်ကြိုးစားနေရသည်သင်နေဖြင့်ဤရေစီးကြောင်းထဲသို့ဝင်ရောက်လာပြီးလူဇာတိခံယူသောဖျားသခင်ဤရှေ့တော်သို့လာသောအခါတွင်သူကိုသူတေသနာပြုဖို့ရန်သူသည်သင်ကိုအခွင့်ပေးမည်လောသင်နေဖြင့်သင်မိသားစု၏ရာဇဝင်ကိုသူတေသနာပြုနိုင်သည်သို့တော်လည်းသင်နေဖြင့်ဖျားသခင်ဤမိသားစုရာဇဝင်ကိုသူတေသနာပြုရန်ကြိုးစားမည်ဆိုလျင်ယနေ့ကာလ၏ဖျားသခင်သည်ထိုကဲ့သို့သောလေလာမှုကိုပြုရန်သင်ကိုခွင့်ပြုမည်လောသင်သည်မျက်ကန်းနေသည်မဟုတ်လောသင်သည်မိမိကိုမိမိအထင်မြင်သေးခံရအောင်လှုပ်ဆောင်နေသည်မဟုတ်လော